ဒီနေ့ ਆ ကျွန်တော်အလုပ်ထဲမှာဖြစ်နေတယ်အလုပ်ထဲမှာဖြစ်နေတော့ live လည်းမပြောရှင်ကျွန်တော်ထပ်ပြီးတော့ပြောပါမယ်ကျွန်တော်အလုပ်ထဲမှာဖြစ်နေတဲ့အခါကျတော့ဒီနေ့ ਆ live မပြောရှင်ဘာဖြစ်မဲ့ကျွန်တော်ရခိုင်သားညီကိုနှစ်ယောက်လောက်ကမေးလာတယ်အကိုကြီးကျွန်တော်တို့မဲပေးလို့ဘ누구မဲပေးရမလဲတဲ့ကျွန်တော်တို့ကဘာလို့မဲပေးရမလဲတဲ့အဲ့တော့ရခိုင်သားညီကိုညီလေးတွေအကိုလေးတွေရော ဦးរីော်အဘတွေရောဆရာတော်တွေရောတခါတည်းပြောလိုက်မြက်ခိုင်တိုင်းရင်းသားတွေကဘယ်သူ့ကိုမှမဲပေးစရာမလိုဘူးမြက်ခိုင်တိုင်းရင်းသားလို့ကိုကိုကိုခံယူထားပြီဆိုလို့ရှိရေဘာမှမြက်ခိုင်တိုင်းရင်းသားတွေကမဲပေးစရာမလိုဘူးအာရကနိုင်ငံတော်ကြီးကခမရိုးအိမ်ရှိကိုရောက်နေတာခပြောင်းဦးမယ်တော့အာရကနိုင်ငံတော်ကြီးကခမရိုးအိမ်ရှိကိုရောက်နေတာ ချမ်းသာတဲ့เนาะခေါင်းဆောင်ကောင်းတဲ့နိုင်ငံမှာခင်ဗျားတို့ဟိုဗမာတွေနေတဲ့ဗမာပြည်ထဲမှာကြိုက်တဲ့ရခိုင်ရှိနေငါးနိုင်ငံသားကိုမထီနဲ့ပြောရင်တရုတ်တေရဗမာရဲကိုပ้าရိုက်တယ်လို့မျိုးခင်ဗျားတို့ရခိုင်တိုင်းရင်းသားတွေအာရကမာနေတဲ့သူတွေကဗမာအစိုးရရောဗမာဟိုဝန်တန်းတွေရောပ้าရိုက်ပြီးတော့ခင်ဗျားတို့လှုပ်လို့ရတယ်ဘာလို့မဲသွာပေးမှလဲဘသူ့ကိုမဲသွာပေးမှလဲအာရကနိုင်ငံ ology อ่ะ နှစ်နှစ်သုံးနှစ်မဆောင်းရတော့ဘူးကျွန်တော်ထပ်ပြောအောင်မယ်အာရကန်နိုင်ငံတော်ကြီးကနှစ်နှစ်သုံးနှစ်စောင်းစီရမလို့တော့ဘူးခင်ဗျားတို့ကဗာမဲသွားပေးมาလေဘယ်သူ့အမဲသွားပေးมาလေခင်ဗျားတို့အာရကန်နိုင်ငံတော်မှာအာရကန်အစိုးရနိုင်နော်ဘိုးချုပ်ထုံးမျက်နိုင်တို့အုတ်ချုပ်နေတဲ့နိုင်ငံမှာတရုတ်တွေထဲခင်ဗျားတို့ပို့ပြီးတော့ပါပါရိုက်လို့ရတယ်ဘယ်သူ့အမဲသွားပေးရမှာလေဘယ်နေရာမှာမဲသွားပေးရမှာလေ ဒါကြောင့်မို့တစ်ခါတစ်ခါကြတော့ကျွန်တော်တို့เนဟိုကျွန်တော်တို့ကအဲ့လိုမျိုးပြောတဲ့အခါကြတော့ကျွန်တော်တို့เนတခြားသူတွေနဲ့ပါဘယ်လိုပြောမလဲဆိုတော့ပြောเสียရ thì ဖြစ်လာတာပေါ့ခင်ဗျားတို့မတွေ့ဘူးလားနိုင်ငံတစ်ခုကောင်းပြီဆိုထိုင်းနိုင်ငံသားတွေကိုလည်းဗမာပြည်ဘာမှမလုပ်ရဲဘူးတရုတ်နိုင်ငံသားတွေကိုလည်းဗမာပြည်ဘာမှမလုပ်ရဲဘူးဟိုအဖြူကောင်းတယ်ဆိုရင်တော့ပြောမနေတော့เนအာဖရိကကကောင်းနေတော့မှဘာမှမလုပ်ရဲဘူး အဲ့တော့ရခိုင်တိုင်းရင်းသားတွေစဉ်းစားအုံးရခိုင်ပြည်နယ်မှာနေတဲ့လူတွေစဉ်းစားအုံးကရခိုင်တက်တော်အေအေကိုပဲငါတို့ကအားပေးရမယ်ထောက်ခံရမယ်ကူညီရမယ်ရခိုင်တက်တော်အေအေတဲမှာပဲငါတို့ကဝင်နေရမယ်နော်ဒီလိုမျိုးစဉ်းစားရမယ့်ကိစ္စကိုဦးကြောင်ကြားလှုပ်ပြီးတော့တခါတည်းလာမေးသေးတယ်ဟိုလူပဲပေးရမလားဒီလူလာပြီးမှပေးရမလားခမရတို့ပြောလိုက်မယ်အရကန်နိုင်ငံတော်ဤဖြစ်လာရင် အဲ့ဒီဗမာပြည်မှာရှိနေတဲ့အစိုးရဝန်ထမ်းတွေအစခင်ဗျားတို့ပါးကြီးပဲလိမ့်ရိုက်နေလို့ရတယ်။ဒါကြောင့်မလို့တခါတကကြာရင်တိုင်းရင်းသားတွေကပြောဖို့စိုးဖို့ဆိုတာခင်ဗျားတို့အဲ့ဒါကြောင့်မလို့ဟိုတိုင်းရင်းသားတွေကိုပြောခြင်းနာဦးမှာကချင်တွေဆိုရင်လည်းဒီတိုင်းပဲခင်ဗျားတို့ကြိုက်ကြိုက်မကြိုက်ကြိုက်ဒီကချင်တွေဖွက်ထားတဲ့ပါတီတွေအဲဒေါက်တာအမ်ကွန်လာတို့နော် ဒေါက်တာတူရရောဖွဲတဲ့ပါတီဒီအကုန်မဲပေးကြလိုက် KAI ကတချိစ်စစ်နိုင်လာရင်ဒီလူတွေကအရင်ဆုံးအုတ်ချုပ်ရေးလှုပ်လို့ရတယ်။ဒါကြောင့်မလို့ရခိုင်တိုင်းရင်းသားတွေတစ်ခါတစ်ခါခမရိုးကိုပြောရတာလေဘလို့ပြောမှမယ်ဆိုတော့တတော်ကြီးကိုလက်ပေါက်ကတ်တယ်လို့ဖြစ်နေ။ဟိုမှာပြောနေတာရှင်းရှင်းလေးရခိုင်တက်တော်အေအေကဗိုလ်ချုပ်ထွန်းမြတ်နိုင်တို့ကိုညိုထုံးအောင်တို့ကိုခိုင်သုခတို့ပြောနေတာရှင်းရှင်းလေးကွန်ဖက်ရိတ် ဝါလိုမျိုးအ ਨੇ ဆုံးနေလေကိုပြီကောအုပ်ချုပ်မယ်ဗမာတွေနောက်ဆုံးကုတ်ကုံပြောမယ်ဝါတွေတို့တော့ဗါလုံရဲလေဝါဝါတိုင်ရင်သားတွေဝါတိုင်ရင်သားတွေဗမာပြည်ထဲဝင်လာတယ်ဗါလုံရဲလေဗမာတွေဝါတွေကိုတော့ဗါလုံရဲလေထီရဲလားကိုင်ရဲလားဝါတွေပိုင်းကြီးပဲလိမ့်ကြနေတာမတူဘူးလားဗမာရဲတွေရောစစ်သားတွေရောအစိုးရဝန်ထမ်းတွေရောလောက်ဝကရတွေရော ဒါကြောင့်မလို့ရခိုင်တိုင်းရင်းသားတွေစဉ်းစားမှကအခုဗမာစစ်တပ်နဲ့ဖြစ်နေတဲ့တိုက်ပွဲတွေမှာမတည်အောင်နေကြပါဗမာစစ်တပ်နဲ့ဖြစ်နေတဲ့တိုက်ပွဲတွေမှာမတည်အောင်နေကြပါရခိုင်တက်တော်အေအေကိုပဲထောက်ခံကြပါရခိုင်တက်တော်အေအေရဲ့အုတ်ချုံမှုအောက်မှာပဲနေကြပါတတော်ဦးမဲပေကြီးနေတယ်ဒီရခိုင်တိုင်းရင်းသားတွေလည်းဘလို့ပြောမလဲ ခင်ဗျားတို့ရန်ကုန်မှာရှိနေတဲ့ဝင်းကြီးကြုတ်လဲဘာမှမကာကွယ်ပေးနိုင်ဘူးဇော်ရဲမောင်လဲခင်ဗျားတို့လားမကာကွယ်ပေးဘူးနောက်မတ်သူမေပဲတက်တက်ဘသူပဲတက်တက်ခင်ဗျားတို့ယခိုင်တိုင်းရင်းသားတွေကိုဘာမှအကာအကွယ်မပေးနိုင်ဘူးဒါပေမဲ့ယခိုင်အာရကနိုင်ငံတော်မှာအေအေကအုပ်ချုပ်လို့ရှိရင်ဟေ့ရောက်နေငါတို့ယခိုင်ကိုထိမင်းတို့ပြည်ကြီးစိုးနေသေမယ်လို့တခွန်းပြောလိုက်တာ ਨੇ ပွဲရပြီးတယ် ဒါကြောင့်မို့ရခိုင်တိုင်းရင်းသားတွေဦးချောင်ချာမလုံးနဲ့ငါတို့ငါတို့ကိုအုတ်ချုပ်မှာငါတို့ကိုဘလို့ပြောမလဲအကာအွယ်ပေးမှရခိုင်တက်တော်အေးအေးပဲငါတို့ကိုအကာအွယ်ပေးမှရခိုင်တက်တော်အေးအေးပဲငါတို့ကိုအုတ်ချုပ်မှာရခိုင်တက်တော်အေးအေးပဲဒီဟာကိုပဲခေါင်းထဲမှာထည့်ထားဖို့အရေးကြီးတယ်ကျွန်တော်ပြောနေတာနော်ထိုင်းတို့ဥစ္စာတရုတ်တို့ကဝေးသေးတယ် ဝါတိုင်းရင်သားတွေဗမာပြည် தே ကိုရောက်လာတယ်ဝါတိုင်းရင်သားတွေဗမာပြည် தே ကိုရောက်လာတယ်ရဲလည်းမကြាយရဲဘူးစစ်တပ်လည်းမကြាយရဲဘူးလောက်ဝတ်ကလည်းမကြាយရဲဘူးဝါတွေကပားကြီးပဲလိမ့်ကြိုက်တာဗမာတွေကိုဗမာအစိုးရဝါတွေကပားကြီးပဲလိမ့်ကြိုက်တာဒါကြောင့်မို့ရခိုင်တိုင်းရင်သားတွေဘာမဲမထပ်ပြီးတော့သွားပြီးတော့ပေးမနေတော့네เนาะခင်ဗျားတို့ကခင်ဗျားတို့ရန်ကုန်ပါပဲနေနေ ပုဂံမှာပဲနေနေမန္တလေးမှာပဲနေနေဘာမှမဲသွာပေးစရာအကြောင်းမရှိဘူးခင်ဗျားတို့ရန်ကုန်မှာနေတဲ့ယခိုင်တွေကိုလည်းယခိုင်တက်တော်အေအေကသူဒေတာမှာသူဘယ်လိုပြောမလဲဆိုတော့အင်အားကြီးလာတဲ့အုပ်ချုပ်လာပြီဆိုရင်ခင်ဗျားတို့ယခိုင်ကဟိုဘယ်လိုပြောမလဲရန်ကုန်မှာရောက်နေတဲ့ယခိုင်ကိုလည်းအေအေကအကာအကွယ်ပေးမှာပဲသူ့လူမျိုးကိုသူအကာအကွယ်ပေးမှာပဲ မန္တလေးမှာရောက်နေတဲ့ရခိုင်ုံလဲအေအေကအကာအကွယ်ပေးမှာပဲဖားကမှာရောက်နေတဲ့ရခိုင်ုံလဲအေရအကာအကွယ်ပေးမှာပဲဒါကြောင့်မလို့ရခိုင်တိုင်းရင်းသားတွေမဲထဲ့เสียရမလို့ဘူးအဲ့ဒါကိုပြောနေတာဖတ်ထပ်ပြီးတော့လာလာမေးကိုကပါးရိုက်တဲ့အခွင့်ရေးရှိနေတာကိုပါးမရိုက်ဖင်းနဲ့ဒူးထောက်ဖို့မဲသွာပေးနေတယ်ခင်ဗျားတို့ရခိုင်တိုင်းရင်းသားတွေဟာ ผอย้ายบ่อคุยเยี้ยสินี่ล่ะอูแม้ทัวไปด้อดุถอกนี่อဲร่อยะไคใต้ยินตานี่โกผาตากูซินซาขมยอก็ปาย้ายไต่เนอคุยเยี้ยสินี่เดปาย้ายบ่ด้วยอสินนี่อะห่าอดิกแม้ทัวไปแม่สาหอมละไหวทูได้องค์ซะต๊ายดามาหมองะเปียวไปเนละไหวทูจิ๋นยะไคตัดดอออเอ๋ก ကိုအာရကနိုင်ငံနှံအ ෝජ ုတ်ဘီဆိုတာ ਨੇ ကြီးသမျအိမ်မှာဗမာအစိုးရဝင်နေအကုန်လုံးကားရိုက်လို့ရနေတယ်ဒါကြောင့်မူရခိုင်နေပားရိုက်လို့ရတဲ့အခွင့်အရေးရှိတာကိုမဲပေးပြီးတော့ဒူးသွွားမထောက်နဲ့ထပ်ပြောဦးမယ်နော်ပားရိုက်ဖို့အခွင့်အရေးရှိနေတဲ့ရခိုင်နေကမဲပေးပြီးတော့ဒူးမထောက်နဲ့ဘာလို့မှမဲပေးစရာမလိုဘူး ရန်ကုန်မှာဝင်ရွေးတဲ့လူလဲမဲပေးစရာမလိုဘူးမင်းတို့ရခိုင်ဆိုရင်ရခိုင်တက်တော့အေးအေးမှာပေါပပေါဒါပဲပြောမင်းတို့ရခိုင်ကောင်းအောင်လုပ်ချင်လားအေးအေးနဲ့ပေါပဒီတိုင်းပဲပြောလိုက်ကျွန်တော်ထပ်ပြောအောင်မယ်နော်ဟေးမတူမေတွေဟာလူတွေဘာတွေရှောက်ပြောမနေနဲ့မင်းတို့ရခိုင်ညီလှုပ်ချင်လားအေးအေးနဲ့ပေါဒီစကားတခွန်းပဲရခိုင်ညီပြောရအောင် ဦးလာတော့ခင်ဗျားအားမနေနဲ့လှည့်တော်တွေဗါလေးရှောက်ပြောမနေနဲ့အေးနေပေါ့ပေါ့ပြီရခိုင်နေရအခွင့်ကြီးရပါးရိုက်လို့ရတဲ့အခွင့်ကြီးအဲ့ဒါကိုရခိုင်နေနားလဲဖို့လို့ရအဲ့ဒါကိုရခိုင်နေသုံးတတ်ဖို့လို့ရဒီတိုင်းပဲကချင်းနေလေဘာမှခင်ဗျားတို့ဟိုရန်ကုန်မှာနေနေဗမာပဲနေနေဘသူကမှမဲပေးကြမလို့ဘောကောကချင်းဖီးနေမှာကချင်းပါတီတွေကိုမဲပေး KAIA 9ละตะนี่มาไอ้หลูเด็กอ่ะโหไม่รู้ပြောမှာလဲ झ्या ပြတ်အဆိုးရလို့မြို့ခနာတပြတ်ကိုအုတ်ချုပ်မြဲပြီး KAIA ရအုတ်ချုပ်မြဲခမားတော့ကချင်းတွေလဲပါရိုက်ဖို့အခွင့်ရရှိတယ်တော့ကျော်ပြောတာသဘောပေါက်လားဝါတွေအတွက်လဲမလားဗမာပြည်တွေဝင်လာတယ်ရဲရထရလာကိုင်ရလာဝါတယောက်ကိုအထီးရာနဲ့ဟိုကဟိုဘယ်လိုပြောမှာလဲဝတ်တက်ကြီးကလာမယ်ဆိုတာသိတော့ဗမာတွေအကုန်လုံးဟဲ့မင်းတစ်ချပ်ပဲရိုက်တယ်တစ်ချပ်ရိုက်နော် ပြမ ok um pues nah ြေလို့အぐらいပေါယူချချောပြောလိုက်ငါတို့ဗမာတွေကသဘောကောင်းတယ်ပေါနှစ်ချက်တောင်မှရိုက်ခန်တယ်တစ်ချက်ပဲရိုက်တာနှစ်ချက်ရိုက်ခန်တယ်ဆိုပြောနေတဲ့လူမျိုးတွေပြောနေတဲ့အစိုးရဒါကြောင့်မူရခိုင်နေဦးကြောင်ချမဟုတ်နဲ့ဘယ်သူမှမဲသွားမပီးနဲ့ရန်ကုန်ဗမာတွေရခိုင်လည်းမဲမပီးနဲ့မန္တလေးမှာနေတဲ့ရခိုင်လည်းမဲမပီးနဲ့ဖားကမှာနေတဲ့လက်ရခိုင်လည်းမဲမပီးနဲ့ဘယ်သူ့ကိုမှမဲသွားမပီးနဲ့ကိုကပ้าရိုက်လို့ရတဲ့အခွင့်အရေးမှာ မဲပေပြီးတော့ဒူးသွွားမထောင်းနဲ့အဲ့ဒါရခိုင်မျိုးမာတာအဲ့ဒါငိမ့်ညောင်းပြောတာပြီးရင်ဒီအကောင်ကအပိတ်ခံအောင်မဲသိနေတယ်အဲ့ဒါကြောင့်မလို့ရခိုင်တိုင်းရင်းသားတွေဘသူမှမဲသွွားမပြီးနဲ့ငါတို့ကပါးရိုက်လို့ရတဲ့အခွင့်ရေးမဲပေပြီးတော့ဒူးသွွားမထောင်းတဲ့ယေຊုအမျိုးကြီးတင်ပါတယ်